ပြောပြမယ်ပုံမြင်လေးရဲ့ခေါင်းစဉ်ကတော့ပြန်တန်းကျင်တော့ပစင်းရင်ခွဲလေးဖိုးလုံးတောအုပ်ကြီးရဲ့အစွန်ဖျားမှာဖိုးလုံးလို့ခေါ်တဲ့ပစင်းရင်ခွဲလေးတစ်ကောင်ရှိပါတယ်ဖိုးလုံးကတခြားပစင်းတွေလိုမဟုတ်ပဲအရန်ပျော်တတ်ပြီးစကားလည်းအရန်ပြောတယ်ဒါပေမဲ့သူ့မှာအားနည်းချက်တစ်ခုရှိတာကတော့သူ့ရဲ့တောင်ပံလေးတွေကတခြားသူတွေထက်ပိုသေးနေတာပါဒါကြောင့်မို့လို့ तू ကအမြင်ကြီးကိုမပြန်တန်းနိုင်ပဲတစ်ပင်ရဲ့အောက်ခြေနားမှာပဲခုံဆွားလုပ်နေရတယ်ငါလဲတနေ့ကျရင်တိမ်နေစီအထိပြန်ပြီးကဘာကြီးကိုကြည့်ရမယ်လို့ဖိုးလုံးကအမြဲအိမ်မက်မက်လေးရှိတယ်တနေ့မှာတော့တောထဲကိုပြင်းထန်တဲ့မုန်တိုင်းတစ်ခုဝင်လာပါတယ်တစ်ပင်ကြီးတွေကရိန်းထိုးနေပြီးငှက်တွေပစင်းတွေအားလုံးကအန်ရီကင်းရအောင်အမြန်ပြန်ပြေးကြရပါတယ်ဒါပေမဲ့လေတိုက်တာအရန်ပြင်းတာကြောင့်အမြင့်မှာပြန်နေတဲ့ပစင်းကြီးတွေဟာလေတိုက်နှုံးတံကိုမခံနိုင်ပဲအတောင်ပံတွေနာကျင်ကုန်ကြပါတော့တယ်ဖိုးလုံးကတော့သူ့ရဲ့အတောင်ပံတေးသေးလေးတွေကြောင့်အမြင်ကြီးမပြန်နိုင်တာမို့မြေပြင်နဲ့နီးတဲ့ခြုံပုတ်လေးတွေကြားမှာပဲခုနားနေရတယ်အဲ့ဒီအချိန်မှာ तू ကအပင်အောက်ခြေကကြောက်တုံးကြားမှာပိတ်မိနေတဲ့ပရွဲစိတ်မိသားစုလေးကိုတွေ့သွားပါတယ်။မိုးရေတွေကတဖြည်းဖြည်းတက်လာတာကြောင့်ပရွဲစိတ်လေးတွေဟာရေနစ်တော့မဲ့အန်ရီနဲ့ရင်ဆိုင်နေရပါတယ်။ဖိုးလုံးကကြောက်စိတ်ကိုဖယ်ခွာပြီးသူ့ရဲ့တောင်ပံတေးသေးလေးတွေကိုအားကုန်ခတ်ပြီးပရွဲစိတ်လေးတွေကိုတကောင်ရင်းစီမှပြီးဘေးကင်းတဲ့တစ်ခေါင်းထဲကိုပို့ပေးလိုက်ပါတယ်။သူကအမြင်ကြီးမပြန်နိုင်ပေမဲ့မြေပြင်နားမှာတော့အရန်သွက်လက်တာကြောင့်ပရွဲစိတ်အားလုံးကိုကယ်တင်နိုင်ခဲ့ပါတယ်။မုံတိုင်းအပြီးမှာတော့တောအုပ်ကြီးကပြန်လဲသားရသွားတယ်။ပစင်းကောင်းဆောင်ကြီးကဖိုးလုံးကိုခေါ်ပြီးချီးကျူးစကားပြောပါတယ်။ဖိုးလုံးမင်းကငါတို့တောအုပ်ရဲ့သူ့ရဲကောင်းမယ်ငါတို့ကအမြင်ကြီးကိုပြန်နိုင်ပေမဲ့မုံတိုင်းထဲမှာသူတစ်ပါးကိုကူညီဖို့မိနေခဲ့ကြတယ်မင်းကတော့အမြင်ကြီးကိုမပြန်နိုင်တာဝမ်းနဲ့မနေပဲမင်းရဲ့တောင်ပံတေးသေးလေးတွေကိုအတုံးချပြီးအသက်ပေါင်းများစွာကယ်တင်ခဲ့တယ်အဲ့ဒီချိန်မှာပဲထူးဆန်းတာတစ်ခုဖြစ်လာတယ်ပရွဲစိတ်လေးတွေကိုကယ်တင်ပေးခဲ့တဲ့မော်ပွင့်လို့ခေါ်တဲ့ပန်းဝိရီကိုဖိုးလုံးကိုတိုက်လိုက်တဲ့အခါဖိုးလုံးကတောင်ပံတေးသေးလေးတွေကနေရွှေရောင်တောက်လာပြီးအရင်ကထက်နှစ်ဆပိုကြီးလာပါတော့တယ်ဖိုးလုံးကသူ့အမြဲမှတ်ခဲ့တဲ့အိမ်မက်အတိုင်းတိမ်တွေရှိရာကောင်းကင်စီကိုအားရပါရပြန်တက်သွားပါတော့တယ်ပုံမြင်လေးရဲ့သင်ခန်းစာကတော့ကို့မှာရှိတဲ့အားနည်းချက်ကိုဝမ်းနဲ့မနေပဲသူတစ်ပါးကိုကူညီတတ်တဲ့စိတ်ထားရှိရင်တနေ့မှာအောင်မြင်မှုကကိုယ့်စီရောက်လာမှာဖြစ်ပါတယ်